Sikansiga, Yashi Zanigo, Pianke Bo, Pele, Pakapa, Jungo, we are seeing Kabime, Nancy Dian, when Andre Goro, Kunim Babane, Little Shooters, Pitello, PDF, Tainting, Akantare, Selenium, Yoneko, Uzimuka, Piovare, Tidring, or Tuta Chandaga, people tabaration. October Nasanga, Sagandai, Pelemune, Plamin, Jiama, Chi Saitare, Papa, Pakapa, Yungo, Lijangani, Picassin, Ninger, and Patabi, Sikansiga, Yashi Dio is a Nigo. ပြန်လည်ကဲထုတ်တာဖြစ်တယ်လို့သတင်းထုတ်ပြန်ခဲ့တာပါအဲ့ဒီယာရှိရဲ့ဇနီးကိုအောက်တိုဘာ12ရက်နေ့ကမုံရွာနယ်ကျောမြို့ဂျာမာ PDF တွေကဖမ်းဆီးခဲ့တာလို့ဆိုပါတယ်ဖလမင်ရွာစီးနှင်းမှုမှာယာရှိဇနီးအပါဝင် 26 ကိုကျွန်တော်ဘာကူညီမှမပေးဘဲပြစ်ထားခဲ့ပါတယ်စကိုင်း PDF တွေကစစ်တပ်ကဖမ်းထားတဲ့ CDM ဝန်ထမ်းတွေနဲ့နန်း CDM ဝန်ထမ်းတွေကိုလဲလှယ်ဖို့ညှိနှိုင်းခဲ့ပေမဲ့စစ်ကောင်စီကအကြောင်းမပြန်ပဲလစ်လျူရှုထားခဲ့တာပါကျွန်တော်တို့အဲဖမ်းဆီးစဉ်ကာလလေးလပိုင်းပေါ့လေးလပိုင်းဟိုဆက်မြစ်ဆက်တုံးဆက်မြစ်ဆက်တုံးရင်ခတ်မှန်းပေါ့ကျွန်တော်မမှတ်မိတော့ဘူးဒီကာလချိန်ကာလမှာကျွန်တ
ကျွန်တော်တို့ခုချိန်ဒီဘာမှလည်းထူးခြားမှုမရှိဘူး။ကျွန်တော်တို့လည်းအပိုင်ရှင်ဒါပဲရှိရအောင်။စစ်ကောင်စီကအောက်တိုဘာ25ရက်နေ့ညနေပိုင်းမှာပလဲမြို့နယ်ပါအဖပကဖရုံကျုပ်ကိုလေကြောင်းကနေပြစ်ခတ်စီးနင်းခဲ့တာကြောင့် ပကဖရုံကျုပ်တွေကနေရုပ်လောင်ဆန်လောင်တွေ့ရှိထားပြီးခြေရွာထဲမှာရုပ်လောင်ရှစ်လောင်ထပ်မနေတွေ့ရှိထားတယ်လို့ဒေသခံ PDF တွေကအတည်ပြုပါတယ်။တချို့ရုပ်လောင်တွေဟာရုပ်ပြစင်ပြဖြစ်အောင်ပြစ်ခတ်ခံထားတဲ့အတွက်ဘသူဘဲဝါဆိုတာအတည်မပြုနိုင်သေးဘူးလို့ဆိုပါတယ်။ပီဒီအက်ဖ်တွေကရာရှိဇနီးကိုဖမ်းထားတဲ့ဆိုပေမဲ့ကောင်းကောင်းမွန်မွန်စောင့်ရှောက်ခဲ့ပြီးပါလာတဲ့ကိုယ်
ဒီနေ့ကတော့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 
ပလဲမျိုးနယ်ပကဖရုံနေရာကိုပြန်ရဖို့ PDF တွေဘက်ကထိုးစစ်ပြန်စင်တာမှာစစ်ကောင်စီကလေကြောင်းပစ်ကူကိုအချိန်ကြီးအသုံးပြုခဲ့တာကြောင့် PDF တွေဘက်ကထိခိုက်မှုများခဲ့ပါတယ်။ဒေသတွင်းတလန်သတင်းပေးတချို့ကြောင့်ပလဲမျိုးနယ်ပကဖရုံကျုံနေရာကိုစစ်ကောင်စီကသတင်းတိကျရခဲ့တာလို့ဒေသခံတွေကပြောဆိုထားပါတယ်။ကျွန်တော်တူတာချန်နာပါ။